จราซาลานี่ก็มาแล้วมาปานุพระญาติเนี่ยญาติญาติเมงลาติโนอาหลงปอมมาสินเตยออกไปสิกว่าจีเนี่ยမြန်မာနိုင်ငံအတွက်အထူးဆုတောင်းပြီးတဲ့နောက်ချိုးချံပူဇော်စက္ကပ်ပြီးတဲ့ဒီကနေ့နေထူးနေမြတ်ကျွန်တော်တို့အတွက်ဝါဝင်တဲ့နေ့ကြီးအဲ့တော့ဝါရင်းကာလကိုကျွန်တော်တို့အစပြုလိုက်ပြီအဲ့ဝါရင်းဆိုတဲ့စကားလုံး Lenten season. The land ဆိုတဲ့အင်္ဂလိပ်ဝေါ်ဟာရာကစပရင်တိုင်းနှွေဦးကာလရဟောင်းတွေကျွေပြီးတဲ့နောက်ရက်သေးဝေတဲ့အချိန်ကာလနှုတ်ပြလန်းဆန်းခြင်းအိုမင်းရင်ရဟောင်းနှွမ်းတဲ့အရာတွေချွေပလိုက်တဲ့အချိန် တနည်းအားဖြင့်ကျွန်တော်တို့အဟောင်းဟောင်းတွေဖြစ်တဲ့ကျွန်တော်ရဲ့ဘဝဇယိုက်ဟောင်းတွေအတွေးဟောင်းတွေအကျင့်ဟောင်းတွေကိုအသစ်သောဝိညာဉ်တော်ရဲ့အသီးပွင့်ပါရမီတွေနဲ့နေရာယူဖို့ဝိညာဉ်အားသစ်လောင်းဖို့နှုတ်ပြလန်းဆန်တက်ကြွရဲဝိညာဉ်ရေးဘဝအသက်တာကိုရှင်သန်ဖို့အတွက်ဖိတ်ခေါ်ရဲအချိန်ကာလဖြစ်ပါရဲအဲ့ဒါကျွန်တော်တို့ရဲ့ ဝิญญ์တန်းစင်ရအချိန်ကာလဖြစ်တာမို့လို့ဝါရင်းရောက်ပြီးဆိုတာနဲ့ကျွန်တော်တို့ကအာတသက်လို့စားကြရအောင်ဟိုဟာရှောင်ရအောင်ဒီဟာရှောင်ရအောင်အတွေးလေးတွေကိုစီရှိကြတယ်ဒီနေ့ကနေစားပြီးတဲ့နောက်ကျမတို့အိမ်မှာတအိမ်လုံးတသက်လို့စားကြပြီးကောင်းပါလေအင်မတန်ပါလေ မြင့်မြတ်တယ်ဒီဝါရင်းအချိန်ကာလမှာတသက်လို့စားရတယ်တနည်းဟိုတနက်ပဲစားရတယ်အသားငါးတွေရှောင်ကြမယ်မိမိကြိုင်နှစ်သက်ရာဆွဲလန်းမှုတွေကိုစွန့်လွတ်တယ်လို့ပြောလိုက်တဲ့အခါမှာတခုခုကိုပေးဆက်ရတော့မယ်စွန့်လွတ်ရတော့မယ်ကို့အတွက်ဝန်တော့ဝန်ဖို့တခုခုပခုံးပေါ်မှာတင်လိုက်သလိုဘဝကဖိနှိပ်ခံရသလိုမျိုးကျွန်တော်တို့တွေးကြတယ် သို့သောအဲဒီဝါရှောင်ချိုးချံဆုတောင်းခြင်းဘာဝနာပွားခြင်းတွေကကျွန်တော်တို့ရဲ့ဆန္ဒတွေကိုလွတ်မြောက်စေဖို့အတွက်ဖြစ်တယ်ဆိုတာကိုဒီကနေ့ပြန်သတိရရအောင်ဒီအချိန်ဟာဘုရားရှင်နဲ့ကျွန်တော်တို့ကြားထဲမှာ reconciliation ပြန်လည်ကြည်အေးတဲ့အချိန်ဖခင်လက်ခံဖွယ်ရာနှစ်သက်ဖွယ်ရာဒါဖြင့် ကေဒင်ချင်းကျေးဇူးတော်ခံစားရနေ့ရဲ့အချိန်ကာလတွေဖြစ်တယ်။တန်ဖိုးလူပါကျွန်တော်တို့ကိုတတိပေးတယ်။အဲဒါကြောင့်မိတ်ဆွေတူကကိုရောဒီဝါရင်းချိန်ကာလမှာဘာအတွက်ရည်ရွယ်ပြီးတဲ့နောက်ဆုတောင်းခြင်းချိုးချံဝါရှောင်ခြင်းပြုလုပ်ရင်ကောင်းမလဲအကြံဉာဏ်ပေးပါဦး။လမ်းညွှန်ပေးပါဦး။ဆုတောင်းတာကြိုက်သလိုဆုတောင်းကြိုက်တဲ့ရည်ရွယ်ချက်တဲ့ဆုတောင်း အဓိကကပါလေကျွန်တော်တို့ကိုပရောဖက်ယိုဝဲအားဖြင့်ဖျားရှင်ဒီကနေ့မိတ်တော်မူတဲ့အချက်ကသင်တို့ရဲ့အဝိတ်ထက်နှလုံးသားကိုစုပ်ပြဲကြပါနှလုံးသားကိုစုပ်ပြဲပါကျွန်တော်ရဲ့နှလုံးသားတွေခက်ထန်မှာကြောချင်းကြောင့်ဒီနေ့ကဘာကြီးဖျားနာနေတယ်ကျွန်တော်နှလုံးသားတွေခိုင်မာနေခြင်းကြောင့် မတရားရက်ဆက်ကြမ်းကြုတ်တဲ့ဇယိုက်ဆိုးတွေကဘာမှလွှမ်းမိုးနေတာအဲ့တော့ဒီဝါရင်းအချိန်ကာလသာမကကျွန်တော်ခရိယန်အားလုံးအတွက်ကျင့်စဉ်နားလေရမယ့်အရာယုံကြည်ခြင်းနဲ့အပြည့်အဝခံစားရမယ့်အချက်ဒီစာလံတန်ပြိုင်မှာကျွန်တော်တို့ဆိုခဲ့တဲ့စာလံ90 ဖခင်ရဲ့တနာကျင်နာခြင်းကိုတန်တားခြင်းပါကိုရောအပြစ်ရှိသူကျွန်တော်တို့ကိုတနာပါကျွန်တော်တို့ပြစ်မှားခဲ့ပါပြီကျွန်တော်တို့ကိုတနာတော်မူပါတနာကျင်နာခြင်း mercy ဒါဒီခရိယန်အားလုံးရဲ့ယုံကြည်ရာအနှစ်ချုပ်ဒါပြင်ခရစ်တော်ဖခင်ရှင်လောကကိုကြွလာခြင်းရဲ့အဓိကအကြောင်းတရားဒီအဲ့တနာကျင်နာခြင်း ကရုဏာမေတ္တာကိုကျွန်တော်တို့အားပြသဖို့အတွက်ဖြစ်တယ်ဒီဝါရင်းချိန်ကာလမှာကျွန်တော်တို့ဖခင်ရဲ့တနာကျင်နာခြင်းကိုခံယူဖို့အတွက်ပြာခံဖို့လာရယ်
ပြာခံနေဆိုတာခေါင်းပေါ်မှာနှစ်ဖူးပေါ်မှာပြာလေးလူပိတ်လိုက်တာနဲ့ကျွန်တော်အပြစ်တွေလွတ်ပြီလား This is just a symbol အပြင်ပသင်္ကေတလေးတစ်ခုပဲ တက်တက်လွတ်ဝါရှောင်းနေเนาะအသားငါးတွေရှောင်းနေအပြင်ပပေါ်ရံပဲအလှူဒါနပီကန်စွန့်ကျဲတယ်ခုရှိတာတွေကဖဲ့ပြီးတော့ပေးလိုက်တယ်အဲ့ဒီပီကန်လှူဒန်းခြင်းတွေအစာရှောင်းခြင်းတွေစွတ်တောင်းပတနာပြုခြင်းတွေအဲ့ဒီအရာတွေဟာဘာသာတိုင်းမှာရှိတယ်လို့ကျွန်တော်တို့ဘာသာတရားမှာလည်း ယုံကြည်သူတိုင်းကြည့်ရမယ်ကျင့်စဉ်တွေပါသို့တော်ဒီကနေ့ခရစ်တော်ဘုရားရှင်ကကျွန်တော်တို့ကိုကောင်းကောင်းပြန်သတိပေးတယ်ရှောင်ရမယ်အချက်တွေနဲ့ဆောင်ရမယ်အရာတွေအဓိကဘယ်ပေါ်မှာအာယုံပြုစေတာလဲအတွင်းစိတ်နှလုံးသားစုပ်ပြဲနိုင်ဘူးကျွန်တော်မပြဲဘူးဟွာတွင်နေထပ်ပေါင်းများစွာရှိခဲ့တယ်သို့တော်ကျွန်တော်တို့ရဲ့အသက်တာပြောင်းလဲလာပြီလား เดี๋ยวเสียรอจนเซ้งขี้ပြောသွားတယ်စကားသင်ရဲ့ဆုတောင်းခြင်းကသင်ကိုပြောင်းလဲခြင်းရှိမှလာလျင်ဆုတောင်းရရောက်တယ်မဟုတ်ရင်ကျွန်တော်တို့ဘာသာတရားလိုက်ခြင်းနဲ့နေရာမှာလဲဟန်ဆောင်အပေါ်ရံကြောပဲဒါကြောင့်ရောင်ဆောင်တော်သူတို့လို့သခင်ခရစ်တော်အဒရက်လုပ်တယ်ဘယ်သူကိုပြောနေတာလဲချက်တော်ကြီးကမှမှကျွန်တော်ပါဝင်တရားကိုချင်းစီကိုပြောတယ်လို့ခံစားကြည့်ပါ တို့ဟန်ဆောင်ခြင်းလောကသက်တာမှာဟိပိုခရစီဆိုတဲ့မျက်တဖုံးဆွတ်ထားပြီးတဲ့နောက်ကိုဘဝဖျားအရှိမအမှန်တိုင်းမနေခဲ့သလိုလူတွေရဲ့အရှိမကိုယ့်ရဲ့မနှောရဲ့အရှိမလိပ်ပြတန်တန်နဲ့မနေနိုင်ကြသည်ဘူးဒါကြောင့်ဒီကနေ့ဟာကျွန်တော်အားလုံးအတွက်မင်္ဂလာရှိသောကောင်းကြီးသောခံစားရအချိန်ကာလအစပြုပါပြီ တခုဒီသောစကားလုံးဖြစ်တယ်မက်ဆေကွန်ပက်ရှင်ဖခင်ရဲ့တနာကျင်နာခြင်းဆိုတာလေးကိုနှစ်နှစ်ချိုက်ချိုက်နဲ့ပြန်ပြီးတော့ဆန်းစစ်ပြီးခံစားပြီးတဲ့နောက်ကျွန်တို့ဝါရှောင်းနေနောက်အခုနာသီလစောက်တည်တယ်ကောင်းမှုကုသိုလ်တွေပြုတယ်ချိုးချံတယ်နောက်အလှူဒါနပေးတယ်ဆုတောင်းတယ်တရားဘာဝနာပွားတယ်ကမ္မထမ်းရှုတယ်တရားထိုင်တယ်ဟန်ဆောင်မှုတသက်မဟုတ်ပဲအပေါ်ယံတသက်ပဲမဟုတ်ပဲနဲ့ ကျွန်တော်ရဲ့အတွင်းစိတ်နှလုံးသားတန့်စင်ပြီးတဲ့နောက်ပြောင်းလဲခြင်းရှိလာဘူး။ဒါကြောင့်ဖျားရဲ့တနာကျင်နာခြင်းနဲ့ကျေးဇူးတော်လာရစီးစင်းရလမ်းတစ်လျှောက်မှာ blockage အဟံတာဖြစ်စေတဲ့ဘယ်ရီယာတွေကပါတွေလဲကျွန်တော်ရဲ့စိတ်ထဲကညစ်ပတ်ပေးတည်နေတယ်မကောင်းမှုဖြစ်တည်စရာဇာတိရဲ့အပြုအမူတွေဇယိုက်ဆိုတွေအဲ့ဒါတွေကိုကျွန်တော်ဝါရှောင်းရမှာဖြစ်တယ်အစာရှောင်တာထက် ကျွန်တော်ရဲ့နှလုံးသားထဲမှာညှိတွယ်နေတယ်နှစ်ဆိုးစာတန်ရဲ့ဖိစီးခြင်းခံနေရတဲ့အရာတွေအစွဲလန်းနေအပြစ်ရဲ့အစွဲလန်းနေဘယ်အရာတွေမှလဲကျွန်တော်မကောင်းတဲ့ရုပ်ပုံတွေဗီဒီယိုတွေဖိုနိုဂရဖီတွေစွဲလန်းစွာနဲ့ကြည်နေတတ်တဲ့အကျင့်စရိုက်တွေကျွန်တော်ရဲ့ကာမဂုဏ်ကျူးလွန်ခြင်းတွေ မတရားလောဘနဲ့တပါးသူများရဲ့အဥ္စာပစ္စည်းတွေကိုခိုးယူခြင်းလူယူခြင်းတွေအချင်းချင်းပေါင်းသင်းဆက်ဆံနေနေရာမှာယိုသားမှုကင်းမဲ့ပြီးတဲ့နောက်တယောက်နဲ့တယောက်ကလိန်ကကျင်းနဲ့လိန်လဲလှဲ့ပြားမှုတွေတယောက်နဲ့တယောက်ချစ်ချင်းမြတ်တာပြရမယ်အစားတကူကောင်းစံစိမ့်နေတပါးသူကိုကဲ့ရဲ့တယ်လစ်လျူရှုတယ် အတင်းဖြင့်ပြောပြီးတဲ့နောက်တပါးသူရဲ့အကျိုးစီးပွားပျက်စီးအောင်ပြုလုပ်ခြင်းတွေဒါရီဟာဒီကနေ့ကျွန်တော်တို့ဝါရှောင်ခြင်းတက်ပို့ပြီးတော့ပြုလုပ်ရမယ်ရှောင်ရှားရမယ်အရာတွေတန့်စင်အောင်ပြုလုပ်ရမယ်အရာတွေအဲဒီအရာတွေကိုဖယ်ရှင်းမှာအဲ့ဒီအမိုက်တရိုက်တွေကိုကျွန်တော်တို့ရှုတ်ပစ်လိုက်တော့မှ ဝိညာဉ်တော်ရဲ့အသီးအပွင့်တွေဖခင်ရဲ့ကျေးဇူးတော်တွေဖြောက်တန်းစွာနဲ့ကျွန်တော်တို့ရဲ့နှလုံးသားထဲကိုစီးစင်းလာမယ်။ပြောင်းလဲခြင်းအသက်တာရှင်သန်ခွင့်ရလာမယ်။ဒါကြောင့်ချစ်တော်ညီကောင်မတော်မအောင်လို့ဒီကနေ့ကျွန်တော်တို့ဝါရင်းအချိန်ကာလမှာ
Kukuku. Kondo wombo yi to kuku. Adenoga. Tin cha like de sore. Sine se tam yu kan yu jem yu te. Payashinga chanarugu. A cho na wani ro lum yao se wu. Jesus rori go ton long bibu atwe. Pien sen jin chin. Jesus ro kala. พระยาจรเราเนี่ยเปลี่ยนเลยจีอีพี่เนาะตาตะมีมีกงาตนาเลยมีกงาขึ้นหลุดเด้จรเราบักบาไว้หลุดเลยจรเราอภิมามีเกบาบีจูลงมีเกจาบาบีตนาแลบากูรอพระยาเยตนาจินาจินเนี่ยจรเราเนี่ยนักลงตากูกี่วาซีพี่เนาะพระยาฉิฉิมิตรเรากูกูก็เลยเปลี่ยนเลยภิรตะติขันยาอ๋อบานียาเปลี่ยนเลยสุตองยงตะตะเปมะหุเพเน Pray and charity. Sutong Bawana Pwajinadu. Alu Dana Pigan Sun Jejin Sure. Gruna Apu Muri. Chichimita Apu Muri Ne. Nga Kamido Pia. Tino Ye Kamido Pia. Tana Chena Jin Shidalo. Tino Chin Jin Le. Tana Chena Jin Shijalo. Diwarin Chengala Chanadu Tiao Chin Ziyadwe. Ajo Jizuro Mya Zwa. Api Bwe Mya Wisare. Jesus lo khan sa ya chain kala chit ba si ku chano do a lo na phu paw ma pya ko lu mat ma chit ba re mye mhou ma la re a tin lu da mye ji ko pyan twa ya me so ra ko tri ya ba loka tatta shin tan ni de chain le ma tadin ga kala ma ธารอัตตตาဖြစ်တယ်ဘုရားရှင်နိုင်ငံတော်စီကိုရောက်ဖို့အတွက်ဒီနေ့ကျွန်တော်ပြုခဲ့တဲ့အပြည့်များအားလုံးအတွက်စိတ်ထဲကနေတောင်းပန်ရင်ဘုရားကိုခံယူဖို့ဟောရဟန်းတော်များစီမှာကျွန်တော်တို့ချင်ကြကြပါစို့